မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထုံးပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Photoshop နဲ့အင်ကြီးအစားထိုးလဲတဲ့နည်းလေးကိုကျွန်တော်ကလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ Photoshop နဲ့အင်ကြီးအစားထိုးလဲတယ်ဆိုတာကကျွန်တော်တို့ဘယ်လိုနေရာတွေမှာအဓိကအသုံးပြုလဲဆိုရင်ကျွန်တော်တို့ line စဉ်ဓာတ်ပုံလေးလုပ်တဲ့အခါမှာကိုယ်လာအပ်တဲ့ customer ကတော့ကျွန်တော်တို့ရိုးရိုးဒီအင်ကြီးကိုဝစ်ပြီးတော့မှဖုန်းကင်မရာနဲ့ရိုက်ထားတဲ့ပုံလေးတွေပဲကိုယ်ကိုလှမ်းပြီးတော့ပေးမယ်ပေါ့နော်ဒါမဲ့ကိုကအဲ့ဒီအင်ကြီးဒီသူ့ရဲ့ရိုးရိုးအင်ကြီးလေးတွေကိုကျွန်တော်တို့ကကိုယ်အင်ကြီးလေးနဲ့အစားထိုးပြီးတော့ပြောင်းလဲပေးရမယ်ဒါမှမဟုတ်ကျွန်တော်တို့ဒီဘွဲ uniform လေးနဲ့အစားထိုးပြီးတော့ပြောင်းလဲပေးရမယ်ပေါ့နော်ဒီလိုမျိုးပြောင်းလဲတဲ့နီလန်လေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့တင်ပြပေးသွားမှာဖြစ်ပါတယ်ဒါလေးကအပြင်လုပ်ငန်းတွေမှာလည်းရန်ကိုဒီအသုံးလိုတာဖြစ်တဲ့အတွက်ကျွန်တော်ကဒီသင်ခန်းစာလေးကိုတင်ပြပေးရခြင်းဖြစ်ပါတယ်ဒီတော့ကျွန်တော်တို့ Photoshop နဲ့ပြုလုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ Photoshop software လေးကိုဖွင့်လိုက်ပါမယ်အခုလက်ရှိကျွန်တော်ဒီမှာဆိုရင်ကိုအင်ကြီးပုံလေးရဲ့ပြီးရင်ကျွန်တော်တို့ဒီဘက်မှာဓာတ်ပုံလေးတစ်ပုံရဲ့ပေါ့နော်ဒါလေးကကျွန်တော်တို့နမူနာလောက်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့မျက်စိထဲမှာဒါလေးကိုကိုယ်လာအပ်တဲ့ customer ကဖုန်းနဲ့ရိုက်ထားတဲ့ဓာတ်ပုံလေးတစ်ပုံလို့ကျွန်တော်တို့မြင်ပေးပါမယ်ပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ဒီဘက်မှာကိုအင်ကြီးလေးရှိတယ်ပေါ့နော်ဒီကိုအင်ကြီးလေးကတော့ကျွန်တော်ဒီမှာအလွယ်တကူကျွန်တော်က PSD file လေးနဲ့လုပ်ထားပေးတာပါအခုဒီကောင်လေးကိုကတကယ်လို့ဒီကိုအင်ကြီးလေး PSD မရှိဘူးဆိုရင်online မှာကျွန်တော်တို့ကိုယ်အင်းကြီးနဲ့ပတ်သက်တဲ့ design လေးတွေရှာပါဘောเนาะရှာပြီးတော့အဲ့ပုံလေးတွေစေမယ်ပြီးရင်ကျွန်တော်တို့ပန်တူးနဲ့ဒါလေးကိုဖြတ်ညက်ကကျွန်တော်တို့လိုက်ပြီးတော့မှအသေးစိတ်ပြန်ယူပါမယ်ကျွန်တော်ကဒီမှာတော့တခါတည်းယူပြီးသားဖြစ်ပါတယ်ဘာလို့လဲဆိုရင်ဒီသင်ခန်းစာမှာကျွန်တော်အချိန်တွေရမ်းကြာနေမှာစိုးတဲ့အတွက်အချိန်တွေရမ်းကြာနေမှာဆိုတဲ့အတွက်ဒါလေးကိုကျွန်တော်ကအရင်ဆုံးဖြတ်ညက်ကလောက်ထားတာပေါ့နော်တကယ်လို့ကိုကမရှိသေးဘူးဆိုရင်ကိုယ်အင်းကြီးပုံလေးတစ်ပုံလောက်ရှာမယ်ပန်တူးလေးနဲ့ဖြတ်ညက်ကလောက်တာတော့ကျွန်တော်တို့ရလောက်မယ်လို့ထင်ပါတယ်အခုဒါဆိုရင်ကျွန်တော်တို့လိုအပ်တဲ့ကိုယ်အင်းကြီးပုံလေးတစ်ပုံလေးကျွန်တော်တို့ရလာပြီပြီးရင်ကျွန်တော်တို့ဒီဘက်မှာဖုန်းနဲ့ရိုက်ထားတဲ့ဓာတ်ပုံလေးတစ်ပုံလေးကျွန်တော်တို့ရပြီပေါ့နော်ဒီပုံလေးကိုကျွန်တော်တို့ကဒီရဲ့ကိုယ်အင်းကြီးလေးကျွန်တော်တို့ကဝစ်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကတစ်ချက်စဉ်းစားကြည့်လိုက်မယ်ကျွန်တော်တို့ကိုယ်အင်းကြီးဝစ်ပေးမှာကကျွန်တော်တို့ဒီမှာဒီရဲ့ခန္ဓာကိုယ်ပိုင်းလေးတွေကိုယ်အင်းကြီးဝစ်ပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့အပေါ်ကကျွန်တော်တို့ဒီမှာတီးသက်ခေါင်းပိုင်းလေးကြီးပဲဖြတ်ထုတ်ပြီးတော့ယူခဲ့ပါမယ်ခေါင်းပိုင်းလေးကိုဖြတ်ထုတ်ဖို့ရအတွက် Photoshop software တွေမှာဖြတ်ညက်ကပ်လုပ်တဲ့ tool တွေကျွန်တော်တို့အများကြီးပဲရှိတယ်အဲ့ထဲကမှကိုယ်အစင်ပြေရာ tool နဲ့ကျွန်တော်တို့ကဖြတ်ညက်ကပ်လုပ်မယ်ပေါ့နော်အခုဒီပုံလေးမှာဆိုရင်တော့ကျွန်တော်ကဒီပန်တူးနဲ့ပဲဖြတ်ညက်ကပ်လိုက်ပြီးတော့လုပ်မယ်ဒါကြောင့်ကျွန်တော်တို့ပန်တူးကိုခေါ်ဖို့ရအတွက် keyboard shortcut နဲ့ P ကိုနှိပ်ပြီးတော့ပန်တူးလေးကိုခေါ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီရဲ့ခေါင်းပိုင်းလေးကြီးပဲတီးသက်ကျွန်တော်တို့ဖြတ်ထုတ်လိုက်ပါမယ်အခုခေါင်းပိုင်းလေးကြီးယူမှာဖြစ်တဲ့အတွက်မြင်ကွင်းလေးကိုကျွန်တော်တို့ချဲ့မယ်မြင်ကွင်းချဲ့တဲ့အခါမှာအော်တာလေးကိုလက်ကဖိထားတယ်မောက်ရဲ့ဘိန်းလုံးလေးနဲ့မြင်ကွင်းအတိုးအလျှော့ကျွန်တော်တို့လုပ်လို့ရပါတယ်ပြီးရင်ကျွန်တော်တို့ဒီမှာဒီရဲ့နေရာလေးကနေစပြီးတော့ကျွန်တော်တို့ဆက်လက်ပေးတယ်ပြီးရင်မောက်ကိုမလွတ်ဖက်နဲ့ကျွန်တော်တို့ဖိပြီးတော့ဆွဲလိုက်ပါမယ်သူကွေးတဲ့အတိုင်းလေးပဲကျွန်တော်တို့ကွေးလိုက်ပါမယ်ပြီးရင်အခုဒီမှာ selection ကပိုပါသွားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနေရာလေးမှာ selection ကိုကျွန်တော်တို့နှုတ်လိုက်ပါမယ် keyboard ကနေ order လေးကိုလက်ကဖိထားမယ်ကလစ်တစ်ချက်နှိပ်မယ်ဒါဆိုရင် selection ကျွန်တော်တို့ပျောက်သွားတယ်ပေါ့နော်သူ့ရဲ့ပတ်လမ်းကြောင်းလေးပျောက်သွားပါတယ်ပြီးရင်ကျွန်တော်တို့ဒီနေရာလေးမှာထပ်ပြီးတော့မှပန်တူးလေးနဲ့လိုက်ပြီးတော့ဆွဲလိုက်မယ်အခုဒီမှာကြည့်လို့မလာဘူးဖြစ်နေပါတယ် control z ပြန်ပြီးတော့ခေါ်လိုက်မယ်ပေါ့နော်ပန်တူးဆွဲတဲ့အခါမှာကျွန်တော်တို့ဖြည်းဖြည်းချင်းလေးပဲလိုက်ပြီးတော့ဆွဲပါပန်တူးဆွဲတဲ့အခါမှာကျွန်တော်တို့တိုင်းညံစရာမလိုပါဘူးအဓိကကျွန်တော်တို့ပန်တူးကိုအသုံးပြုတယ်ဆိုတာကတက်ရက်မှုရှိအောင်ကျွန်တော်တို့ပန်တူးကိုအသုံးပြုတာဖြစ်ပါတယ်တခြားကိုကညံဆန်စင်နေဆိုရင်တော့ကျွန်တော်တို့တခြားဒီတူးတွေဖြစ်တဲ့ကျွန်တော်တို့ quick selection တူးတွေနဲ့ဖြတ်လို့ရတယ်เนาะအခုဒီမှာတော့ကျွန်တော်ကတက်ရက်လေးဖြစ်အောင်လို့ပန်တူးလေးနဲ့အသေးစိတ်လိုက်ပြီးတော့မှဆွဲပြပေးတာဖြစ်ပါတယ်ကိုကိုယ်တိုင်ပန်တူးကိုအသုံးပြုတဲ့အခါမှာလည်းကျွန်တော်တို့တိုင်းညံစရာမလိုဘူးဖြည်းဖြည်းချင်းလေးပဲလိုက်ပြီးတော့မှဆွဲပါအခုဒီမှာကျွန်တော်တို့သူကွေးရင်ကွေးသွားတဲ့အတိုင်းလေးပဲမောက်ကိုကျွန်တော်တို့မောက်ရဲ့လက်ကလစ်လေးကိုဖိပြီးတော့ကျွန်တော်တို့ကွေးမှာဖြစ်ပါတယ်အခုဒီမှာဒီနားလေးကိုကာစာချမယ်ပြီးရင်ကျွန်တော်တို့သူ့ရဲ့သပင်ကွေးရင်ကွေးတဲ့အတိုင်းလေးပဲမောက်ရဲ့လက်ကလစ်လေးကိုဖိပြီးတော့ဆွဲပါမယ်ဖိထားတဲ့မောက်လေးကိုကျွန်တော်တို့လုံးဝမလွတ်ဖက်နဲ့သူကွေးတဲ့အတိုင်းလေးကွေးပါမယ်ပြီးရင် selection ပို့သွားမှာဖြစ်တဲ့အတွက် order လေးကိုလက်ကပြီးကလစ်တစ်ချက်ပေးပြီးတော့ selection ကိုနှုတ်လိုက်လို့ရပါတယ်အခုဒီမှာဆက်ပြီးတော့ကျွန်တော်တို့ဆွဲလိုက်မယ်
အခုဒီမှာပေါ့နော်ဒီနားလေးပဲကျွန်တော်တို့ထားလိုက်တော့မယ်ဒါလေးကိုဒီလိုဆွဲလိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ကပန်တူးလေးနဲ့ဒီဆက်လက်လိုက်ပြီးတော့ပေးပြီးသွားပြီပေါ့နော်ပတ်လန်းချောင်းလေးတွေအနေနဲ့ကျွန်တော်တို့ကဆက်လက်လိုက်ပြီးတော့ပေးပြီးသွားပြီပေးပြီးသွားတဲ့အခါမှာ selection ပြောင်းဖို့ရအတွက် keyboard ကနေပြီးတော့ control နဲ့ enter နဲ့ကိုနှိပ်ပြီးတော့ selection ပေးလိုက်ပါမယ်ဒီလိုမျိုး selection ပေးပြီးသွားပြီဆိုမှဒီရဲ့ခေါင်းပိုင်းလေးကိုကျွန်တော်တို့ကတိတက်ပွားထုတ်ချင်တာဖြစ်တဲ့အတွက် keyboard ကနေပြီးတော့ control ရဲ့ J ရဲ့နှိပ်ပြီးတော့ပွားလိုက်ပါမယ် control နဲ့ J နဲ့ကိုနှိပ်လိုက်တာနဲ့ layer ဘောင်လေးမှာတစ်ချက်ကြည့်လိုက်လို့ဆိုရင်ကျွန်တော်တို့ layer 1ဆိုပြီးတော့မှ layer လေးအသစ်တစ်ခုအနေနဲ့ပွားသွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးလေးပွားသွားပြီဆိုရင်ကျွန်တော်တို့ keyboard ကနေပြီးတော့ VO နှိပ်ပြီးတော့ move to ကိုပြန်ခေါ်ပါ။ဘာကြောင့် move to ကိုခေါ်ရလဲဆိုရင်ပန်တူးကြီးဝင်နေလို့ဆိုရင်ကျွန်တော်တို့ကဒီပုံနေရာတွေရွှေ့ခေါ်သွားလို့ရမှာမဟုတ်ပါဘူး။ဒါကြောင့်ကျွန်တော်တို့ကနေရာဒီပုံကိုဒီဘက်ကပုံလေးကိုဆွဲပြီးတော့ထည့်ကျင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီပုံလေးကိုနေရာဆွဲခေါ်သွားကျင်တာဖြစ်တဲ့အတွက်ကျွန်တော်တို့က move to ကိုကျွန်တော်တို့ခေါ်ပေးရတာဖြစ်တယ်။ move to ကိုခေါ်ဖို့ရအတွက် keyboard ကနေပြီးတော့ VO နှိပ်ပြီးတော့ခေါ်လိုက်တာပါ။အခုဒါမှကျွန်တော်တို့ကဒီပုံလေးကကျွန်တော်တို့သီးသန့်ဆွဲထုတ်သွားလို့ရမှာပါဒီပုံလေးကိုကျွန်တော်တို့ကဒီဘက်ကကိုအင်းကြီးပုံထဲမှာသွားပြီးတော့ထည့်ချင်တာဖြစ်တဲ့အတွက်သူ့ပုံလေးရဲ့ဘာတန်းလေးမှာကျွန်တော်တို့ကမောက်ရဲ့လက်ကလစ်ကိုဖိပြီးတော့အောက်ကိုဖိဆွဲလိုက်ပါမယ်ပြီးရင်ဒီပုံလေးကိုဒီဘက်ပုံလေးကိုကျွန်တော်တို့ကမောက်ရဲ့လက်ကလစ်လေးကိုဖိပြီးတော့အလွယ်တကူဆွဲထည့်လိုက်ပါမယ်ပြီးရင်ဒီပုံလေးကကျွန်တော်တို့မလိုရတော့တဲ့အတွက်ပုံမှန်နေရာလေးအတိုင်းကျွန်တော်တို့ဘာတန်းလေးမှာပြန်ပြီးတော့တင်လိုက်ပါမယ်အခုလိုမျိုးလေးဖြစ်သွားပါမယ်အခုဒီဘက်မှာကျွန်တော်တို့ကတိတက်ဖြတ်ထုတ်ထားတဲ့ခေါင်းပိုင်းလေးကျွန်တော်တို့ရပြီပေါ့နော်အခုသူ့ရဲ့ဒီမှာခေါင်းပုံကြီးကကျွန်တော်တို့တားကြီးနေတယ် control ရဲ့ TL ကိုနှိပ်ပြီးတော့မှ pre transform 2ကိုခေါ်မယ်ရှစ်နဲ့ order လေးနဲ့ကိုလက်ကဖိထားမယ်ဘေးထောင်လေးကနေပြီးတော့ကျွန်တော်တို့အညီအညာသေးလိုက်ပါမယ်အခုဒီလိုမျိုးအနေထားလေးဒီသေးလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့အခုဒါဆိုရင်ဒီလိုရသွားပြီဆိုရင်ကိုအင်းကြီးလေးကိုကျွန်တော်တို့အောက်ကိုနည်းနည်းလေးဆွဲပြီးတော့ကိုအင်းကြီး layer လေးကိုဆွဲချလိုက်မယ်ပြီးရင်ခေါင်းပုံလေးနဲ့ကျွန်တော်တို့ချိန်ပါမယ်အခုလောလောဆယ်ကိုအင်းကြီးရဲ့အထက်မှာခေါင်းကြီးကရောက်နေတဲ့အတွက်ကျွန်တော်တို့ကြည့်ရတာအဆင်မပြေဘူးဖြစ်နေတယ်။ဒါကြောင့်ဒီရဲ့ခေါင်းပုံကိုကိုအင်းကြီးရဲ့အောက်ကိုထားမှာဖြစ်တဲ့အတွက်ကျွန်တော်တို့ layer ပေါင်းမှာတစ်ချက်ကြည့်ပေးပါ။ခေါင်းပုံရဲ့ layer 4ဆိုတဲ့ layer လေးကိုကျွန်တော်တို့ကကိုအင်းကြီး layer ရဲ့အောက်ကိုမောက်ရဲ့လက်ကလစ်လေးကိုဖိပြီးတော့မှဆွဲချလိုက်ပါမယ်။အခုဒါဆိုရင်တော့ကျွန်တော်တို့ဒီမှာကိုအင်းကြီးလေးနဲ့ကျွန်တော်တို့လူလေးနဲ့ကအခုလိုမျိုးလေးကျွန်တော်တို့အညီအညာလေးဖြစ်သွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်။အခုဒီလိုဖြစ်သွားပြီဆိုရင်သူ့ရဲ့ကျွန်တော်တို့ကိုအင်းကြီးနဲ့ဒီခေါင်းတွေကကျွန်တော်တို့ကိုက်မကိုက်ကျွန်တော်တို့ပြန်ပြီးတော့ချိန်မယ်ပေါ့နော်ကျွန်တော်တို့ခေါင်းကြီးကကျွန်တော်တို့ level ကြီးကရှည်နေလားပေါ့ဒီလိုမှမဟုတ် level ကပုနေလားပေါ့ခေါင်းတွေကကျွန်တော်တို့သေးနေလားပေါ့နော်ဒီလိုမျိုးတွေကျွန်တော်တို့ပြန်ပြီးတော့မှကိုက်ညီမှုရှိအောင်ပြန်ပြီးတော့ချိန်ပေးပါမယ်အခုဒီမှာဒီလောက်အနေထားဆိုကျွန်တော်တို့ကကြည့်လို့အဆင်ပြေသွားပြီပေါ့နော်အဆင်တော့ပြေသွားပြီဒါပေမဲ့ကျွန်တော်တို့ဒီမှာတစ်ချက် zoom ဆွဲကြည့်လိုက်လို့ဆိုရင်မြင်ကွင်းလေးကိုဆွဲကြည့်လိုက်တဲ့အခါမှာဆိုရင်သူ့ရဲ့ကိုအင်းကြီး level နဲ့ကျွန်တော်တို့ဒီမှာသူ့ရဲ့ဒီခေါင်းပုံလေးရဲ့ level နဲ့ကမကိုက်ဘူးဖြစ်နေတယ်ပေါ့နော်ဒါလေးကိုကျွန်တော်တို့က fit ဖြစ်အောင်ပြန်ပြီးတော့ညှိပေးရမယ်အဲ့တော့ကျွန်တော်တို့ကကိုအင်းကြီး layer လေးကိုဆက်လက်ပေးထားမယ် control ရဲ့ T ရဲ့နှိပ်မယ် pre transform 2ကိုခေါ်ပါမယ်ပြီးရင်ဒီရဲ့ pre transform 2ပေါ်မှာ right click နှိပ်မယ် WARP word ဆိုတာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာမညီတဲ့အပိုင်းလေးတွေကိုကျွန်တော်တို့ဆွဲပြီးတော့မှချုပ်လိုက်ပါမယ်လိုတလောက်ကျွန်တော်တို့ဆွဲပြီးတော့ချုပ်မယ်ပေါ့နော်အခုဒါဆိုရင်ကျွန်တော်တို့ကဒီမှာ level လေးနဲ့ကိုအင်ကြီးလေးတွေကလုံးဝကက်ကက်လေးကျွန်တော်တို့ဖြစ်သွားမှာဖြစ်ပါတယ်အခုကိုယ်စိတ်တိုင်းကြဒါလေးကဖြစ်သွားပြီဆိုရင်တော့ enter လေးခောက်လိုက်ပါမယ်အခုမြင်ကွင်းလေးကိုပြန်ပြီးတော့ချုပ်ကြည့်လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့ကိုအင်ကြီးလေးနဲ့ကျွန်တော်တို့ခေါင်းလေးနဲ့ကကျွန်တော်တို့အဆင်ပြေသွားပြီပေါ့နော်ဒီလိုမျိုးအနေထားလေးကျွန်တော်တို့ချိန်မယ်ပြီးရင်သူတို့ရဲ့ layer နှစ်ခုကိုကျွန်တော်တို့ကဆက်လက်ပေးမယ် control ရဲ့ E ရဲ့နှိပ်ပြီးတော့ layer ကိုပေါင်းပြလိုက်လို့ရတယ်ပေါင်းပြီးသွားပြီဆိုရင်ကျွန်တော်တို့ color တွေချိန်ကျွန်တော်တို့ချိန်လို့ရပါတယ်အခုလောလောဆယ်အလွယ်တကူ control ရဲ့ M ရဲ့နှိပ်ပြီးတော့မှကျွန်တော်တို့ cut ဆိုတဲ့ဘောင်လေးကိုခေါ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာcolor lighting လေးတွေကျွန်တော်တို့နည်းနည်းလေးအတိုးအလျှော့ကျွန်တော်တို့ချိန်လို့ရတယ်ပေါ့နော်လွဲသွားရင် control Z ပြန်ခေါ်လို့ရပါတယ် okay ပေးလိုက်မယ်ဒီလောက်လေးဆိုကျွန်တော်တို့အဆင်ပြေပြီပေါ့နော်အခုဒီပုံလေးကကျွန်တော်တို့ကဒီကိုအင်းကြီးလဲပြီးသွားပြီ color lighting လေးလည်းချိန်ပြီးသွားပြီဆိုရင်ဒီပုံလေးကိုကျွန်တော်တို့ကဘာလုပ်မှာလဲပေါ့နော်ကိုက license ဓာတ်ပုံလုပ်မှာဆိုရင် license ဓာတ်ပုံအနေနဲ့ကျွန်တော်တို့ထပ်ပြီးတော့မှဖန်တီးလို့ရတယ် license ဓာတ်ပုံကိုပြုလုပ်မဲ့ license ဓာတ်ပုံလုပ်မှာလားဒါမှမဟုတ်မှတ်ပုံနဲ့လုပ်မှာလားပေါ့နော်မှတ်ပုံနဲ့လုပ်မှာဆိုရင်ကျွန်တော်တို့ဒါမှတ်ပုံနဲ့ site လေးကျွန်တော်တို့ခေါ်ပြီးတော့မှတည်တံ့ထည့်မယ် print ထုတ်ဖို့ရအတွက်ပြန်ပြီးတော့မှစီပေးမယ်ပေါ့နော်
ဒီကိုက line စဉ်ဓာတ်ပုံလုပ်ချင်တယ်ဆိုရင်လည်းဒါ line စဉ်ဓာတ်ပုံကိုပြုလုပ်မဲ့ line စဉ်ဓာတ်ပုံရဲ့ site လေးကိုကျွန်တော်တို့ခေါ်မယ်ပြီးရင်ပြန်ပြီးတော့စီမယ်ပေါ့နော်တပုံချင်းအနေနဲ့ပြန်ပြီးတော့စီမယ် print ထုတ်ဖို့ရအတွက်ပြန်စီမယ်ပေါ့ဒါလေးတွေကကျွန်တော်ရှေ့သင်ခန်းစာမှာလည်းပြုလုပ်ပြပေးတာဖြစ်တဲ့အတွက်ဒီ line စဉ်ဓာတ်ပုံလုပ်တာလေးတော့ကျွန်တော်တို့ရလောက်ပြီလို့ထင်ပါတယ်အခုဒါလေးကကျွန်တော်တို့အင်ကြီးဝတ်တဲ့နီလန်လေးပါဒါလေးကိုကိုယ်ကိုယ်တိုင်ပြန်ပြီးတော့လေ့လာကြည့်ပေးပါအကယ်၍မရတဲ့နေရာလေးတွေရှိတယ်မလုတ်တက်တဲ့နေရာလေးတွေရှိတယ်ဆိုတော့လည်းကျွန်တော်တို့ပြန်ပြီးတော့မေးမြန်းပေးပါเนาะအခုလောလောဆယ်ကျွန်တော်ကဒီမှာနမူနာအနေနဲ့ကိုယ်အင်ကြီးလေးအလွယ်ရှိတဲ့အတွက်ကိုယ်အင်ကြီးလေးကိုဝတ်ပြပေးတာเนาะတကယ်လို့ကိုကကိုယ်အင်ကြီးမဟုတ်ဘူးဘွဲ uniform လေးဝတ်ချင်ပါတယ်ဆိုရင်လည်းအခုလိုမျိုးနီလန်လေးတိုင်းကျွန်တော်တို့ဘွဲ uniform အင်ကြီးလေးကိုလိုက်ရှာမယ်ဘွဲ uniform အင်ကြီးလေးကိုတီးသက်ပန်တူးလေးနဲ့ဖြည့်ညက်ကတ်လုပ်ပြီးတော့ယူခဲ့မယ်ပြီးရင်ကျွန်တော်တို့ကိုယ်အစားထိုးခြင်းတဲ့ပုံလေးတွေမှာခုလိုမျိုးပုံစံအတိုင်းလေးပြန်ပြီးတော့ဝတ်ပေးလိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့နားလည်လောက်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလောက်မယ်လို့လည်းညွှန်လင့်ပါတယ်အခုဒီသင်ခန်းစာလေးကိုကျွန်တော်ဒီမှာပဲရနာလိုက်ပါမယ်ခင်ဗျာ